ဒီ college ဖွင့်လိုက်ကြတဲ့ကနေပြီးမှနံပါတ်1ခက်ခဲဆုံးကတော့ဒါဆရာရှာရတဲ့အလုပ်ပေါ့နော်တကယ်ကို qualify ဖြစ်တဲ့ပညာရေးကိုပေးနိုင်ဖို့ဆိုလို့ရှင် qualify ဖြစ်တဲ့ဆရာတွေကိုရှာနိုင်ဖို့အရေးကြီးတယ်အဲ့တော့ဒီမှာဒီကျွန်တော်တို့ဆရာရှာရတဲ့အချိန်မှာကျွန်တော်တို့ခဲရင်တယ်ဆိုတာကနံပါတ်1ကဒါမငိမ့်ချတဲ့နေအမည်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဆရာရှာရဖို့ခက်တယ်နံပါတ်2ကဒီ data ရဲ့ transportation communication ခက်ခဲတဲ့အတွက်ကြောင့်မလို့ဒီဘက်ကိုဆရာတွေရောက်လာနိုင်ဖို့ဆိုတာကအင်မတန်ခက်ခဲတယ်နံပါတ်3ချက်ကရောက်လာနိုင်သည့်တိုင်အောင်တော်မှဒီဆရာတွေကဒီ full time လုပ်နိုင်ဖို့အချိန်ပေးနိုင်ဖို့ဆိုတာအင်မတန်ခက်ခဲတယ်ဒါစဖွင့်တဲ့အချိန်မှာဆိုလို့ရှိရင်တော်တော်ခက်ခဲတယ်ဒါပေမဲ့အခုနောက်ပိုင်းကတော့မိုင်ချန် college ရဲ့အခြေအနေကိုသိလာတဲ့အခါကျတော့အဓိကဒီမှာတောင်ထမ်းဆောင်နေတဲ့ဆရာတွေကကျမတို့ကချင်းမျိုးသားပြောမှာဆိုလို့ရှိရင်ပညာရှင်တွေပေါ့နော်ပြီးတွင်ဒီပြီးမှတက္ကသိုလ် college ကနေပြီးမှအနည်းဆုံး master ပြီးသွားတဲ့ဆရာဆရာမတွေကိုကျမတို့ဖိတ်ခေါ်တယ်ပြီးလို့ရှိရင်ပြီးပမှာနိုင်ငံခြားမှာပညာသင်ပြီးမှပြန်လာတဲ့ကျမတို့ကချင်းအမျိုးသားတိုင်းရင်းသားပညာရှင်တွေပေါ့သူတို့ကနေပြီးမှလာပြီးမှသင်ကြားပေးတဲ့အပိုင်းတွေရှိပါတယ်။ကျမတို့ကဒီမှာအဓိကတော့ဒီကလေးတွေရဲ့ future ကိုကြည့်ပြီးမှကျမတို့ကဒီကျမတို့ပြီးမှမှပညာသင်ကြားခွင့်ပညာဆက်လက်သင်ကြားခွင့်မရှိတဲ့အခါကျတော့ကျမတို့တခြားနိုင်ငံတွေကိုပညာသင်ကြားလို့ရအောင်ဆိုမှကျမတို့က English ဘာသာနဲ့သင်ပေးတာရှိတယ်။အဲ့တော့ဒီကျမတို့တိုင်းသားဘာသာပေါ့နော်ဂျင်းဖော့ဘာသာကိုကြတော့ medium of language အနေနဲ့ကျမသုံးတာရှိပါတယ်။အဲ့တော့ကျမတို့နေဆက်မှာရှိတဲ့အတွက်ကြောင့်မလို့ကျမတို့ဒီတရုတ်နဲ့လည်းကျမတို့ကဆက်ဆံလုပ်ရတယ်ပြီးတော့တရုတ်ကလည်းအခုပညာရေးနဲ့ပတ်သက်ပြီးမှဗမာပြည်ကိုအခွင့်အလမ်းတွေဖွင့်လာတဲ့အပိုင်းတွေရှိလာတဲ့အခါကျတော့တရုတ်ဘာသာနဲ့လည်းကျမတို့သင်ကြားတဲ့အပိုင်းတွေရှိပါတယ်ကျမတို့ခက်ခဲမှုကပြောမယ်ဆိုလို့ရှင်ဒေတာသွင်းမလုံခြုံမှုပေါ့နော်အဲ့ဒါအများရှိတာအဲ့တော့ကလေးတွေဟာဆိုလို့ရှင်အနေနဲ့ရကကလေးတွေကဒီမှာကြောင်းလာတက်ကျင်တာရှိတယ်။ဒါပေမဲ့မိဘတွေအနေနဲ့ကလေးတွေရဲ့လုံခြုံမှုကိုသူတို့အများကြီးစိုးရိမ်မှုတွေရှိတယ်။ပြီးတော့ဒီဆရာဆရာမတွေဝန်ထမ်းတွေကျမတို့ခေါ်လိုက်တဲ့အချိန်မှာဝန်ထမ်းများပိုင်းကတော့ဒီဒေသလုံခြုံမှုစိုးရိမ်မှုတွေအများကြီးရှိတယ်။အဲ့ဒါကြောင့်မလို့ကျမတို့ခေါ်လို့ရှိရင်လည်းဝန်ထမ်းတွေကသူတို့လက်မခံတဲ့အပိုင်းတွေရှိတယ်။ပြီးတော့နံပါတ်2အချက်ကတော့ကျမတို့ခုနပြောတဲ့အတိုင်းပဲဒါကလေးတွေနဲ့ဝန်ထမ်းတွေရဲ့ဒေသသွင်းဒီသွားလာနေတိုင်းခွင့်ပေါ့เนาะပြောမယ်ဆိုလို့ရှင် transportation ပေါ့ကျမတို့ဒီမှာတော့လုံခြုံပါတယ်ကျမတို့အတွက်ဒီမိုင်ချန်ရံမှာတော့လုံခြုံတယ်ဒါပေမဲ့တချို့တလီရောမွန်းနှန်းတွေอ่ะဆိုလို့ရှင်ကျမတို့ဟိုဒီမိုင်ချန်မှာပဲမဟုတ်ဘူးပြီးမှမှလည်းတို့တောင်ထမ်းဆောင်နေတဲ့ဝန်ထမ်းတွေရှိပါတယ်ဒီ organization တွေမှာအလုပ်လုပ်နေတဲ့ဝန်ထမ်းတွေရှိပါတယ်အဲ့အချိန်ကျတော့တို့အနေနဲ့ဒီတွားရေးလာရေးမှာဆိုလို့ရှင်စိုးရိမ်မှုတွေရှိတယ်အဲ့တော့ကျမတို့ဒီအရင်နှစ်တွေဆိုလို့ရှင်မိုင်ချန်မှာကလေးတွေရှိနေတယ်စုနေတယ်ဒါပေမဲ့ဘေးပတ်ဝန်းကျင်မှာကျမတို့ဒီလက်နက်ကြီးအတန်ကြီးကြားလာတဲ့အချိန်မှာကျမတို့စီမှာစိုးရိမ်မှုတွေရှိတယ်။အဲဒါတခြားစိုးရိမ်မှုဆိုတာတည်းကျမတို့ဒေသလုံးကျုံရေးကအဓိကကျမတို့အတွက်အခက်အခဲအဟန့်တားတွေဖြစ်စေတယ်ဆိုတော့ကျမတို့ဒီနိုင်ငံရေးပေါ့နော်နိုင်ငံရေးပေါ်မူတည်ပြီးမှကျမတို့ရဲ့ဒီပညာရေးဟာဆိုလို့ရှိရင်အင်ပတန်အရေးကြီးပါတယ်။နိုင်ငံရေးနဲ့ပညာရေးဟာအများကြီးချိတ်ဆက်မှုရှိပါတယ်။အဲ့တော့ Federal ပညာရေးစနစ်ကိုကျမတို့ပြီးမှမှမလုပ်နိုင်သေးပေမဲ့ကျမတို့တိုင်းရင်းသားတွေကအခုစလုပ်နေပြီလို့ကျမတို့ခံယူပါတယ်။အဲ့တော့ Federal ပညာရေးစနစ်ဆိုလို့ရှိရင်ဘ ਹੁ ကနေပြီးမှတစ်ခုထဲကနေပြီးမှထိန်းချုပ်တဲ့ပညာရေးစနစ်ကိုကျမတို့ဒီမှာမရှိပါဘူး။ကဲကိုအစိုးရနေပြီးမှကျမတို့ကိုလိုအပ်လာတဲ့အချိန်မှာကူညီထောက်ပံ့ပေးတာရှိတယ်။ဒါပေမဲ့ပညာရေးမှာဆိုလို့ရှိရင်ကဲကိုအစိုးရပြီးကနေပြီးမှတိုက်ရိုက်ထိန်းချုပ်မှုမရှိပါဘူး။အဲ့တော့ကျမတို့ចောင်းနေမှာဆိုလို့ရှိရင်ကျမတို့ရဲ့ကိုယ့်ရဲ့ဒီ university college တွေရကျမတို့ freedom ရှိပါတယ်ကျမတို့ចောင်းអုပ်တွေအចောင်းမှာဆိုလို့ရှိရင်ကျမတို့ဟိုဟာပေါ့ကိုပိုင်ဒီ management လုပ်ပိုင်ခွင့်နေသူတို့ပေးထားပါတယ်အဲ့တော့အစိုးရရဲ့ boundary မှာကျမတို့မှာအခွင့်အလမ်းတွေအများကြီးရှိပါတယ်အဲ့ဒါကြောင့်မလို့ပြီးမှပညာရေးစနစ်နဲ့ဆိုလို့ရှိရင်ကျမတို့꽈ရတယ်ဆိုတာက federal မှာဆိုလို့ရှိရင် central နေပြီးမှ direct management လုပ်တာကျမတို့စီမှာမရှိဘူးကိုရဲ့ចောင်းနေမှာဟိုဟာပေါ့ကျမတို့ရဲ့ sub management system နဲ့ကျမတို့တွားတယ်
ကျမတို့ပြောလို့ရပါတယ်အခုနပြောသလိုပေါ့ကျမတို့ဒီအစိုးရနေပြီးမှကဲအစိုးရနေပြီးမှဒီဟာလောက်ပါဟိုဟာလောက်ပါဆိုပြီးမှကျမတို့ကိုကန့်သက်ချုပ်ချယ်တာမရှိပါဘူးကျမတို့အနေနဲ့ပညာရေးမှာဆိုလို့ရှိရင်ကျမတို့ကျောင်းကဆရာဆရာမတွေတခြားအပြင်ကကျမတို့ဒီ consultant တွေနဲ့ကျမတို့တိုင်ပင်ပြီးမှကျမတို့ federal စနစ်ကိုလှမ်းမယ်ဆိုလို့ရှိရင်ကျမတို့ရဲ့ကချင်ပညာရေးမှာဆိုလို့ရှိရင်ဘလို့စနစ်နဲ့တွားရမယ်ဆိုတဲ့ဟာကိုကျမတို့အစိုးရကိုတင်ပြတဲ့အချိန်မှာအစိုးရနေမှာဖြစ်တဲ့နယ်ဆိုတဲ့အရာတွေကိုသူတို့လက်ခံပြီးမှလုပ်ပိုင်ခွင့်တွေပေးထားတာရှိပါတယ်အဲ့တော့ကျမတို့ရဲ့ပညာရေးစနစ်ဟာ federal စနစ်ဘက်ကိုဥတီသွားတယ်လို့ကျွန်တော်ပြောလို့ရပါတယ်ကျမတို့အကြောင်းမှာအခုဟိုပါပေါ့ခုနပြောတဲ့ဒီ major တွေအပြင်ပေါ့နော်မနေ့ကနေစပြီးမှကျမတို့ဒီ journalism ကိုကျမတို့ဒီ diploma ပေးနေတာရှိတယ်ကျမတို့ဆယ်လသင်တန်းပေါ့နော်အဲဒါ journalism ကျောင်းသားတွေရှိတယ်အဲ့ဒါကျမတို့နောက်မှထပ်ဖြည့်လိုက်တဲ့ဘာသာရပ်ပေါ့နော်အဲဒါကျမတို့အနေနဲ့လဲဒီကျောင်းကိုအခု major 5ခုနဲ့သွားနေတယ်အဲဒါလာမယ့်အချိန်မှာဆိုလို့ရှိရင်ဒါဒေသအတွင်းလိုအပ်ချက်တွေပုံမူတည်ပြီးမှပြီးလို့ရှိရင်ကျမတို့ဒီကဘာနဲ့ဒန်းတူရှိတဲ့ပညာရေးတွေနဲ့ရင်ပေါင်သားနိုင်အောင်ချိတ်ဆက်နိုင်အောင်လိုအပ်တဲ့ပညာရေးတွေကိုဆိုလို့ရှိရင်တခြားမိကြတို့လည်းကလေးတွေရဲ့စိတ်ဝင်စားမှုပုံမူတည်မှဒေသလိုအပ်ချက်တွေမှာပုံမှန်မူတည်ပြီးမှကျမတို့ထပ်ပြီးမှဖြည့်ဆွက်သွားမယ့်ဟာတွေလည်းရှိပါသေးတယ်လို့